ရှမ <ion up PS 2> <s Bond i> ် huh းပြည်နယ်မြောက်ပိုင်းမှာညီနောင်မဟာမိတ်တုံဖွက်ကစတင်ခဲ့တဲ့တစ်တုံညာနစ်ခုစစ်စင်ရေးရက်ပေါင်း၄၀ကျော်လာတဲ့အချိန်မှာမြို့ကုံးမြို့နယ်ရာနဲ့ချီတဲ့စခန်းတွေကိုတော်လည်ရေးတပ်ဖွဲ့တွေကတိုက်ပိုက်ထားနိုင်လိုက်ပါရင် BK ရဲ့တပတ်အတွင်းမှာတော့ကိုကန်ဒေရလောက်ကိုက်မှာအရေးပါတဲ့၄မျက်နှာစစ်တီစခန်းကုန်းကိုကိုကန်တက်မတော် MNDA ကတိုက်ပိုက်နိုင်လိုက်ပြီးရခိုင်စစ်မျက်နှာမှာတော့ရခိုင်တတ်တော် AA ကကလဒံမြစ်အနီးမှာရှိတဲ့ ဒရွန်အယူဟာဂုံးကိုတိမ့်ပိုက်လိုက်နိုင်တယ်လို့ညညာပါဗယ်။ကိုကန်တက်မတော် MNDA ကတော့လောက်ကြိုက်ကိုစိုးမှုထားတဲ့ယူဟာဂုံးကိုတိမ့်ပိုက်လိုက်နိုင်တာကြောင့်လောက်ကြိုက်ကိုဝယ်မဲဆိုဝဲလို့ရပြီလို့လည်းညညာချက်မှဖော်ပြထားပါဗယ်။ရှင်ပိမြောက်ပိုင်းမှာညီနောင်မဟာမိတ်၃ဖက်ကစတင်လိုက်တဲ့စစ်စင်ရေးဟာနိုင်ငံအနှံ့ပြန့်နှံ့သွားပြီးကီနီတိုလန်ရေးတပ်ဖွဲ့တွေကစစ်ပစ်စစ်စင်စစ်စင်ရေးဆိုပြီးကီနီဒီဒရမှထိုးစစ်ကြီးလုပ်ခဲ့ပါဗယ်။ လွယ်ကောမျိုးရဲ့80ရာခိုင်နှုန်းကိုစူမိုထားနိုင်ပြီလို့ကီနီအမျိုးသားများကွယ်ရေးတပ် KNDF ကထုတ်ပြန်ထားပါရယ်။ကီနီနဲ့ရှမ်ပီနဲ့ ਨੇ ဆက်မူပြမျိုးကိုလည်းထိမ့်ချုပ်ထားနိုင်ပြီလို့ပြောပါရယ်။ကရင်တီတာမှာတော့ကရင်အမျိုးသားလို့မြောက်ရေးတပ်မတော် KNU ਨੇ ဘူပေါင်းတပ်ဖွဲ့တွေကဘကိုးတိုင်းအတွင်းမှာရှိတဲ့မုံမျိုးကိုသိမ့်ပိုင်နိုင်ခဲ့ပါရယ်။ရှမ်ပီနဲ့မြောက်ပိုင်းသခိုင်းတိုင်းရှမ်ပီနဲ့ကီနီပီနဲ့ ဒေနီဒါရီတိုင်းကချင်ပြည်နယ်နဲ့ဘန်ကိုးတိုင်းတွေအတွင်းမှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပါသေးတယ်